မင်းကအဲ့လိုမျိုးဂေါ်လီအဆင့်မရှိဘူးပြီးမင်းကလော့စလုံးအဆင့်ပဲရှိရဲဆိုပြီးအဲ့မှာအဲ့ဒီနာမည်ကိုချက်ပါလော့စလုံးဆိုတော့အားနဲ့ okay အဲ့ဆိုအားနာမည်လော့စလုံးဆိုရအားနဲ့အဲ့ဒီလော့စလုံးဆိုတဲ့ဟာကို pick up လုပ်လိုက်တယ်ကိုလုပ်တဲ့အရာပေါ်မှာကိုယူသွားရမယ်ပြီးတော့အဲ့ဒီယူသွမှုပေါ်မှာလည်းတန်ဖိုးထားရမယ်now I need thing like to feel I'm okay ချက်တန်းရဲ့ကာလာရှောင်းရေချုံလေးများပေါ်ကြပဲတိောင်းနဲ့ကြောက်အမေးဖြတ်ဒီမျိုးပြရဲ့ corner ထဲဆင်းတချင်းဆိုတော့မလုတ်ခင်မှာတော့တခြားကျွန်တော်ဟိုចောင်းတက်ကလေးကဒီဟာကိုနည်းနည်းအဲ့လိုမျိုးနားထောင်ရင်းနဲ့ဒီဟာကိုကြိုက်လာဆိုတော့ဂီတာကိုကြိုက်လာဆိုတော့ចောင်းပြီးချင်းပဲအလုတ်တစ်ဖက်နဲ့ပေါ့နော်လုတ်ခဲ့ရတော့ဘာဂီတာကြောင့်စပြီးယူသွလဲဆိုတော့ဒီအဓိကတော့ hip hop ဂီတာပေါ့ hip hop ဂီတာကျွန်တော်တော်တော်လွမ်းမိုးနိုင်တယ်အဓိကကျွန်တော်နေရလာတယ်ဖြစ်တဲ့အတွက်နေဘက်မှာများသောအားဖြင့်ဒီနားထောင်စရာတချင်အရန်ရှာအဲ့ဒီခေအခါတော့အဲ့မှာကျွန်တော်လို့အခွေလေးအလိုမျိုးနိုင်ငံသားအခွေလေးရရတယ်အဲ့ညာအခွေလေး copy ခွေလေးရအဲ့လေးနားထောင်နေတယ်ကျွန်တော်ဟိုလိုငငယ်လေးကဲဟိုလွမ်းမိုးလာနိုင်တယ်လို့ပြောလို့ရတယ်ကျွန်တော်6တန်း9တန်းလောက်ပဲကိုဒီဂီတာကျွန်တော်လွမ်းမိုးနိုင်တယ်တချင်းနာမည်တော့မမှတ်မိဘူးကျွန်တော်စလုပ်ဖြစ်တာဆိုရင်ဒီ10တန်းပြီးကာသာလောက်မှစတာ10တန်းပြီးကာသာလောက်မှအဲ့ဒီပထမနှစ်မတက်ခင်စက်ကြားမှစပြီးတော့ပွေးဖြစ်တာပွေးပြင်းနဲ့လုံးဖြစ်တာ career ကို chain နေဆိုတော့တကယ်တော့ကျွန်တော်က career ကို chain နေဆိုပြီးတော့မရှိဘူးဟိုကျွန်တော်စပြီးတော့အဲ့လိုတချင်းစလုပ်ကြရဘယ်လိုပြောရမလဲကျွန်တော်အလုပ်တစ်ဖက်နဲ့လုပ်တယ်ဒီဂီတာဆိုတော့ကျွန်တော်တော့ကဟိုစောင်းနေမဟုတ်စောင်းနေရကျွန်တော်တသက်အလုပ်လုပ်တယ်အရင်ကဟိုတောက်လျှောက်အလုပ်ပေါင်းများစွာအလုပ်မျိုးစုံလုပ်ရတယ်ပေါ့နော်ဒီဟိုတချင်းလည်းလုပ်ဖို့အတွက်လေအဲ့လိုရှားရတယ်ပြီးတော့ဒီတစ်ဖက်မှာလည်းအလုပ်လုပ်ပြီးတော့လည်းဒီမိသားစုဆောင်နေရတွေ့ပါလဲရှားရတယ်ဆိုတော့အဲ့လိုမျိုးအလုပ်ကတော့ဟို career ကိုအဲ့လိုချိန်လိုက်တာတော့ဘာလို့ကတော့မရှိဘူးအဲနောက်ဆုံးချိန်လိုက်တာကတော့ကျွန်တော်နောက်ဆုံးအလုပ်ထွက်လိုက်တယ်ထွက်ပြီးတော့ဟာအကွေတခွေတော့လုံမဖြစ်မဲ့ဆိုတော့စိတ်နဲ့နောက်ဆုံးအလုပ်ထွက်လိုက်ထွက်ပြီးတော့အခု studio လေးဖွင့်ပြီးတော့ဂီတာပဲဆက်လုပ်နေတော့သူကမှနာကျင်ရတဲ့တန်ရာမျိုးမဖြစ်ချင်တဲ့အရှင်းမရတဲ့ပုံစံတွေကိုဖြေသွားမထုတ် Girl I know you man ကခေသူမှမဟုတ်တာဘွာသူမှပြစ်မဟုတ်လို့လိုသာတုံးချမင်းလို့လိုသာတုံးချ And she then the can you down မင်းရှိတဲ့ can you down မင်းကိုပြောပြခြင်းလို့မင်းပေါ်ဆွဲလန်းတဲ့ကြောင့် Yeah တချင်းစာသားပဲပြောရမှာကျွန်တော်အဲ့ဒီကအဲ့ဒီဟိုပုံလေးကလည်းတော်တော်လို့လူတွေကြားထဲရောက်သွားတယ်အဲ့ဒီဘေးဝိုင်းပေါ့ကိုရဲဒီဟိုပွဲမစားခင်ကရှုံးနေပွဲမစားခင်ဆိုတဲ့တခြင်းတွေကစာသားဒီပွဲမစားခင်ကရှုံးနေအောင်တော့ဂီယူမဆိုင်ဆိုတဲ့စာသားကျွန်တော်အလွန်မိုးနိုင်တဲ့စာသားလို့ပြောလို့ရတယ်စကားတခွန်းလို့ပြောလို့ရတယ်ဘယ်ကိစ္စမှမဆိုဘောသူ့ရဲ့အဲ့ဒီစကားကြီးကအရင်အဲ့လိုမျိုးတွေ့အဲ့ဒီစာသားကြီးကအရန်ကြီးလိုမျိုးလူကိုအဲ့လိုမျိုးဒိန်းကနေဖြုတ်သွားသေးတယ်ပွဲမစခင်ဘယ်အရာမဆိုဗျာကိုဘက်ရှုံးနေရန်ဂီယုံဆိုင်ဦးဆိုတဲ့ဟာကျွန်တော်ကစုံတယ်အဲ့လိုရေးကျင်တာရှင်ဂျေးပလိုက်တယ်ဟိုလူတကူးတကကြီးမစင်စားဘူးအချစ်တွေဘွားတွေဘာတွေညာတွေဂီတာနဲ့အမြဲနေထိုင်ဖို့လို့ပဲကျွန်တော်နေထိုင်တဲ့ပုံစံကကျွန်တော်ကဂီတာနဲ့အမြဲနေရကျွန်တော်ဂီတာမရှိရင်ကျွန်တော်မရှိသလိုကျွန်တော်ဘယ်တားတော့အဲ့လိုဘာပဲလို့ဘလို့ပဲနေနမိုးလင်းကလေးကတချင်တပုတ်ကောက်ဖွင့်လိုက်လေဖွင့်ပြီးတော့နေရည်စင်နဲ့အများလို့ဂီတာနဲ့ပဲနေထိုင်ရင်ပြီးတော့လို့ငါဘာလုပ်မလဲအဲငါဘာလုပ်မလဲငါဘလို့ပုံစံလုပ်မလဲအဓိကခေါင်းကအမြဲတမ်းတွေးခေါ်နေရမယ်ပြီးတော့အမြဲတမ်းဒီ music နဲ့ in touch ဖြစ်နေရမယ်လို့စိတ်ထဲမှာတော့ရှိ hip hop ဂီတာအခြေပြန့်နေဗျာဟိုကိုလွတ်လပ်လပ်ပြောပိုင်ဝင်ရှိရပြီးတော့အဲ့လိုကိုကြိုက်တယ်လို့သုံးလုံးရကျွန်တော်တို့အတွက်တော့အဲ့လို hip hop ကအရန်ကျေပြန့်တယ်ပြီးတော့အရန်မိုက်တယ်လို့ခံလာတယ်ဒီလွန်ခဲ့2ရက်နေကကျွန်တော် officially release လုပ်တယ်အဲ့ဒီအခွေလေးကဟိုတော်တော်များများလဲဟိုဟာဖြစ်တယ်ဟိုလူတွေလဲ
တော်တော်များများအဲ့လိုကျွန်တော် support wine လုပ်တယ်အဲ့ဒီဟာပုံမှာကျွန်တော်အရန် PD ဖြစ်တယ်ပြီးတော့အခုအရာတွေကိုဖြန့်ချီရေးပိုင်းလုပ်နေတယ်ဖြန့်ချီရေးပိုင်းကဖြန့်ချီရေးပိုင်းကဒီကျွန်တော်တို့အနေနဲ့ရရမှာရှိတယ် city map တွေမှာဝယ်လို့ရနေပြီအဲ့ဟိုအကုန်လုံးအဲ့လိုအလွယ်တကူဝယ်လို့ရနေပြီ online ကနေဆိုရင်လည်း cash on delivery link ထောက်ပြီးတော့တခါတည်းဝယ်လို့ရပြီဆိုတော့အဲ့ဒီဟာဒီ season နေပြီးတော့ဒီအဲ့အခွေနဲ့ပတ်သက်ပြီးတော့ပွဲလေးတွေဆက်သွားဖို့တော့ရှိတယ်အဓိကတော့ဒီဂီတာကြီးပေါ်မှာဟိုလိုမျိုးဟိုပြစ်ဟိုဘွားကြီးကိုအကုန်လုံးပုံအောပြီးတော့ဟိုမလုံးစေခြင်းကိုဒီဟာကိုကိုစောင်းနေရေးထက်ရေးကြီးရတော့ဘာတော့မရှိဘူးပေါ့ဒီဟာကတော့ယူသမှုနဲ့လောက်တာဆိုတော့ဟိုကိုယူသမှုအတွက်ကိုကိုယ့်အကိုရှာကြံပြီးကုတ်ဖဲစုပြီးတော့လှုပ်ပေါ့ကျွန်တော်အဲ့လိုပဲအကြံပေးခြင်းနဲ့ဟိုအဓိကတော့တခုခုကိုတို့ backup ကဘာမှမရှိဘူးဆိုရင်အဆင်ပြေနိုင်ဦးလေ။အော်ကျောင်းနာမည်ကနာမည်ရေးရန်တူတာပါ။ဟာလောက်စလုံးဆိုပြီးနာမည်ဖြစ်လာတာကျွန်တော်တို့ကျွန်တော်နေရန်ကုန်ဆက်ဆက်ရောက်ချင်းအဲကလေးဘွားတော့ဟိုကျွန်တော်နဲ့တူပွေးပေါ်ပွေးပဲအဲ့လိုမျိုးဟိုနည်းနည်းအသက်ကြီးကြီးအကိုကြီးတယောက်ရှိတယ်။အဲ့ကိုကြီးရပဲအဲ့လိုမျိုးကျွန်တော်တို့ကလို့ကော်လီလိုလိမ့်နေကော်လီလိုလိမ့်နေကော်လီလိုလိမ့်နေဆိုပြီးအဲ့လိုအများအဲ့လိုမျိုးပါစပ်ပြောနေတာနေပြီးတော့အဲ့လိုသူကစသလိုနောက်သလိုနဲ့အမင်းတို့ကမင်းကအဲ့လိုမျိုးဂေါ်လီအဆင့်မရှိဘူးလေမင်းကလောက်စလုံးအဆင့်ပဲရှိရဲဆိုပြီးအဲ့မှာအဲ့ဒီနာမည်ကိုချက်ပါလောက်စလုံးဆိုရအောင်အားနဲ့ okay အဲ့ဆိုအားနာမည်လောက်စလုံးဆိုရအားနဲ့အဲ့ဒီလောက်စလုံးဆိုရအောင် pick up လုပ်လိုက်တယ်ကိုလုပ်တဲ့အရာပေါ်မှာကိုယူသွားရမယ်ပြီးတော့အဲ့ဒီယူသွမှုပေါ်မှာလည်းတန်မှုထားရမယ်အဲ့ဒါပထမဆုံးအရေးကြီးတဲ့အချက်လို့ထင်တယ်